ဗင်လဲမလို့ပုံစံကွက်လဲမလို့ပဲအိမ်မှာရှိတဲ့သမင်းပေါင်းအိုးလေးနဲ့တင်ဒီလိုပေါင်မုံအီအီလေးကိုလှုပ်လို့ရတယ်နော်လုံနီးလေးပြထားလို့အစုံထိဆက်ကြည့်မယ်နော် လုံနီးကမခတ်ပါဘူးပထမဆုံးတန်ရှင်းတဲ့ဇလုံးအလွတ်တစ်ခုတည်းကိုဂျုံမုံ400 gram ထည့်ပါမယ်တကြား50 gram ကြက်ဥ3လုံးနွားနို့50 gram တစည်း5 gram နဲ့ဟင်းသီးဟင်းရွက်စီ20 gram တို့ထည့်ပါမယ်ပြီးရင်အားလုံးကိုသမသွားအောင်အရင်မှွေပေးပါမယ်သမအောင်မှွေပြီးရင်ဂျုံလုံးကြီးတစ်ခုဖြစ်အောင်နေပေးပါမယ်ပြီးရင်အဝတ်လျှော်သလိုပုတ်ချီတဲ့နီးစနစ်နဲ့မနာတန်းနေပေးရပါမယ်အစပိုင်းမှာလက်မှာနည်းနည်းကတ်နေလိမ့်မယ်ကိစ္စမရှိပါဘူးခဏလောက်ဆက်နေပြီးရင်မကတ်တော့ပါဘူးကျမမိနစ်20ဝန်းကျင်လောက်နေခဲ့ပါတယ်နောက်ဆုံးမှာလက်နဲ့ဆွဲဆန်းလိုက်ရင်ဒီလိုပါးပါးလေးဖြစ်သွားတဲ့အထိနေပြီးရင်ရပါပြီပြီးရင်ဂျုံလုံးကိုအရှည်လိုက်လေးလုပ်ပေးပြီးအညီအမျှအပိုင်းလေးတွေဖြတ်ပါမယ်တတုံးချင်းစီကိုအလုံးလေးတွေပြန်လုံးပေးပါထမင်းပေါင်းဝဲကိုစီကြိုတုတ်ထားရပါမယ်ပြီးရင်ဂျုံလုံးလေးတွေကိုစီထည့်လိုက်ပါအဖုံးပိတ်ပြီးဂျုံလုံးလေးတွေပွားတက်လာအောင်မိနစ်40လောက်နှက်ထားပေးလိုက်ပါမယ်ကဲကြည့်လိုက်ကြရအောင်တွေ့လားနှစ်ဆလောက်ပွားတက်လာပြီပြီးရင်အပေါ်ကနေကြက်ဥအနှစ်ကြီးတစ်ထပ်တုပ်ပေးပါမယ်နှမ်းစီလေးတွေနည်းနည်းဖြူအဖုံးပြန်ပိတ်ပြီးထမင်းချက်တဲ့ခလုတ်ကိုနှိပ်ပေးလိုက်ရုံပါပဲချက်တဲ့ခလုတ်တက်လာတဲ့အခါအဖုံးကိုချက်ချင်းမဖွင့်ပါနဲ့အောင်9မိနစ်လောက်ထားပြီးမှဖွင့်ပါမယ်ကြည့်လိုက်ကြရအောင်တကယ်အောင်မြင်သွားတာပဲဤဆက်နူးညံ့ပြီးမှုေးနေတာပဲကိုယ်တိုင်လှုပ်တော့တန့်ရှင်းတက်ရက်ပြီးကျမ်းမာရေးနဲ့လည်းညီညွတ်တာပေါ့အိမ်မှာအမြန်ဆုံးလှုပ်စားကြည့်လိုက်ကြတော့နော်